ကဲအင်္ဂါသားသမီးမိတ်ဆွေပေါင်းအားလုံးမင်္ဂလာပါအင်္ဂါသားသမီးတွေရဲ့အသက်ကိုရှင်းနဲ့စားမယ်မိမိရဲ့အသက်အင်္ဂါသားသမီးအတွက်မိမိရဲ့အသက်ကိုရှင်းနဲ့စားလို့တည်ကျွင်းတယ်နှစ်ကျွင်းတယ်ဆိုကြပါစို့အဲ့လိုတည်ကျွင်းနှစ်ကျွင်းရင်ဘာလုပ်ရမလဲအလုတ်ကင်နေကောင်းအောင်ငွေဝင်အောင်အဲ့ဒီဥစ္စာတစ်မျိုးအတွက်ပြောပြမယ်နော်ပထမအဦးဆုံးအလုတ်ကင်အတွက်အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့နှစ်ကျွင်းရင်တစ်ကျွင်းရင်စသည်အားဖြင့်နှစ်နဲ့တစ်နဲ့เนาะကျွင်းတဲ့လူတွေအဲ့တော့လုပ်ငန်းကိန်းငန်းတွေကောင်းဖို့အတွက်ဆိုဖျားမှာနွားလို့လူမယ်ဖျားကိုတွားမယ်နွားနွားလို့တောက်ပြီးတော့အလိုရှိရာဆူတောင်းမယ်ဘာသာရေးအဆောက်အုံတစ်ခုခုကိုတွားပြီးတော့နွားလို့တောက်ပြီးတော့အလိုရှိရာဆူတောင်းရင်အင်္ဂါသားသမီးအားလုံးလုပ်ငန်းကိန်းငန်းကန်ကောင်းပါတယ်ဗျာเนาะအဲ့တော့ငွေကြေးအတွက်ချစ်ချင်းမြတ်တာအတွက်စာချုပ်စာတမ်းကိစ္စအတွက်တွေအစဉ်ပြေဖို့ဆိုလို့ရှိရင်ဘုန်းကြီးเจ้าမှာတစ်သီး6မျိုးလှူလိုက်သီလတမာတိရှိတဲ့လူကိုလည်းတစ်သီး6မျိုးလှူရင်ကံကောင်းသွားပါလိမ့်မယ်ဒါကတော့အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့တစ်ကျွင်းနဲ့နှစ်ကျွင်းနဲ့သူများအဲ့တိုင်းလုပ်ပါကဲအဲ့တော့ကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့သုံးကျွင်းနဲ့ဆိုကြပါလို့သုံးကျွင်းရင်လုပ်ငန်းကံကံအတွက်အဆင်ပြေဖို့ဆိုလို့ရှိရင်ခွေးကိုကြက်သားကြော်ကျွေးအဲ့ဒါဆိုရင်အဆင်ပြေမယ်။နောက်ငွေများများဝင်ဖို့အတွက်ဖျားမှာအုံတို့ခေါက်ဆွဲကတ်လှူပေး။ဒါမှမဟုတ်အုံသီးနဲ့ပတ်သက်တာတွေများများလှူပေး။အုံသီးပါတော့အစားအစာတွေလှူပေး။အဲ့ဒါဆိုလို့ရှိရင်အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့သုံးကျွင်းတဲ့သူများအဲ့တိုင်းလုပ်ပါ။ကဲဒီတစ်ခါမိမိရဲ့အသက်ကိုရှင်းနဲ့စားလို့လေးကျွင်းတဲ့ဆိုကြပါစို့လေးကျွင်းတဲ့သူတွေကဘာလုပ်ရမလဲဆိုလို့ရှိရင်လုပ်ငန်းကံကံကံကောင်းဖို့အတွက်ကိုမရှိစင်းရဲသားကိုခကြီးစရိတ်စားစရိတ်အဲ့ဒါလိုလှူပေးလိုက်အဲ့ဒါဆိုလို့ရှိရင်ကိုယ့်အတွက်ကံကောင်းသွားပါလိမ့်မယ်နောက်ပြီးတော့ငွေကြေးအတွက်ငွေကြေးအတွက်ငွေကြေးအတွက်ချစ်ချင်းမေတ္တာကိစ္စအတွက်ပတ်စံကိစ္စအတွက်ငွေများများဝင်ဖို့အတွက်အဲ့လိုဟာလို့အတွက်ကဘာလုပ်ရမလဲဆိုလို့ရှိရင်ရောင်းစားကိုပေါင်မုံ၅လုံးဒါမှမဟုတ်မြေပဲ၅လုံးဘဲဦး၅လုံးအဲ့လိုဟာမျိုးကိုဒီဂျာတာပရိနဲ့တမျိုးမျိုးလှူပေးလိုက်တာနဲ့အဲ့ဒီအင်္ဂါသားသမီးတွေကံကောင်းသွားပါလိမ့်မယ်တဲ့ဗျာကဲအခုတခါအင်္ဂါသားသမီးတွေမိမိရဲ့အသက်ကိုရှင်းနဲ့စားလို့ငါးကျွင်းနဲ့ဆိုကြပါစို့ငါးကျွင်းနဲ့မိတ်ဆွေတွေကမလုပ်ရမလဲဆိုလို့ရှိရင်ငွေကြေးအတွက်ဆိုလို့ရှိရင်တော့စင်းရဲနွမ်းပါတဲ့သူတွေကိုနွားလို့လှူပေးပါအဲ့ဒါဆိုလို့ရှိရင်လုပ်ငန်းကန် sorry ငွေကြေးနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေသွားမယ်နောက်တစ်ခါအလုတ်အကင်အတွက်ယာဓုကိစ္စအတွက်နေရာထိုင်ခင်းကိစ္စအတွက်အလုတ်အကင်နဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဆိုလို့ရှိရင်အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့ငါးကျွင်းနဲ့ဆိုလို့ရှိရင်တငယ်ချင်းမိတ်ဆွေအပေါင်းအသင်းကိုအုတ်ထုတ်လှူပေးဒါမှမဟုတ်အုံတို့ခောက်ဆွဲလှူပေးအဲ့ဒါလို့လှုပ်လိုက်ခြင်းအားဖြင့်ကိုယ့်ရဲ့ကံတွေကောင်းသွားပါလိမ့်မယ်အဲ့တော့6ကျွင်းနဲ့ဆိုကြပါစို့အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့6ကျွင်းနဲ့သူများကငွေကြေးအတွက်အဆင်ပြေခြင်းနဲ့ဆိုလို့ရှိရင်တငယ်ချင်းမိတ်ဆွေအပေါင်းအသင်းကိုကော်ဖီတိုက်ပါကော်ဖီတိုက်ပါကိမ့်မုံလက်ဆောင်ပေးပါအဲ့ဒီဥစ္စာတစ်ခုခုလှုပ်လိုက်ခြင်းအားဖြင့်အဲ့တော့အဲ့ဒီအင်္ဂါသားသမီးတွေကံကောင်းသွားပါလိမ့်မယ်နောက်ထပ်လုပ်ငန်းကံကံနဲ့ပတ်သက်ပြီးအဆင်ပြေဖို့အတွက်အဲ့ဒီအင်္ဂါသားသမီးတွေနော်အဲ့ဒီအင်္ဂါသားသမီးတွေကရှင်းနဲ့စားလို့ကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့ဘာကျွင်းမလဲဆိုတော့1 2 3 4 5 6ကျွင်းတဲ့သူများလုပ်ငန်းကံကံနဲ့ပတ်သက်ပြီးအဆင်ပြေဖို့ဆိုလို့ရှိရင်မိဘတဲ့ကြီးတဲ့လူကိုစေးတစ်မျိုးမျိုးလက်ဆောင်ပေးလိုက်ဝယ်ပြီးတော့တူလိုက်အဲ့ဒီလူကိုလှုပ်လိုက်ခြင်းအားဖြင့်အားလုံးအဆင်ပြေသွားမယ်နော်ကဲနောက်ထပ်အင်္ဂါသားသမီးတွေခွန်ကျွင်းနဲ့ဆိုကြပါစို့ရှင်းနဲ့စားလို့ခွန်ကျွင်းသွားတယ်ဆိုလို့ရှင်အလုတ်အကင်အတွက်အဆင်ပြေဖို့ဆိုလို့ရှင်ဖုံးကြီးကိုပေါင်မုံ၅လုံးညီပဲ၅ဒုတ်ဘဲဦးဆိုလဲ၅လုံးပေါင်မုံဆိုလဲ၅လုံးစသည်အားဖြင့်အချာတာပလေးနဲ့တမျိုးမျိုးလှူပေးလိုက်ရင်လုပ်ငန်းကံကံနေနဲ့ပတ်သက်ပြီးကံကောင်းသွားပါလိမ့်မယ်အောင်မြင်သွားမယ်ချင်းမော့ကြံ့ကြတာတွေအားလုံးပြည်လည်သွားလိမ့်မယ်ငွေကြေးကိစ္စအတွက်ချစ်ချင်းမေတ္တာကိစ္စအတွက်အင်္ဂါသားသမီးတွေကအခက်အခဲရှိနေတယ်ဆိုလို့ရှင်မိဘတဲ့ကြီးတဲ့လူကိုရေတန့်လူတာ
ဝတ်သားပါသောအစားအစာတွေကိုတစ်မျိုးမဟုတ်တစ်မျိုးလှူဒန်းပေးတာအဲ့လိုဟာမဟုတ်လုပ်လိုက်ရင်အဲ့ဒါကံကောင်းသွားပါလိမ့်မယ်ချစ်ချင်းမြတ်တာကိစ္စအတွက်ငွေကြေးကိစ္စအတွက်အဲ့လိုဟာမဟုတ်လုပ်ပါအဲ့တော့နောက်ထပ်အင်္ဂါသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့တုံညာကျွင်းနဲ့ဆိုကြပါစို့အဲ့တုံညာကျွင်းတဲ့ပုံကိုယ်တွေကဘာလို့ရမလဲဆိုတော့ငွေကြေးအတွက်ဆိုလို့ရှိရင်ခွေးကိုစိတ်သားကျွေးရမယ်ခွေးကိုစိတ်သားကြောက်ကျွေးမယ်စိတ်သားဟင်းကျွေးမယ်စိတ်သားဟင်းနဲ့ထမင်းနဲ့ကျွေးမယ်အဲ့အဲ့လိုမျိုးကြွေးမယ်အဲ့တော့တချို့နေရာတွေမှာစိတ်သားလည်းမရဘူးငါတို့တသက်စိတ်သားမြင်တော့မမြင်ဘူးဟဲဆိုပြီးတော့တချို့ဆင်းရဲတဲ့နေရာတွေမှာရှိတယ်အဲ့တော့ဘယ်လိုလုပ်မလဲစီလေးရဲ့စားလေးရဲ့ခမင်းနဲ့ဟိုပေါ့ဗျာခမင်းနဲ့ဟိုစီလေးဆန်းလိုက်စားလေးနည်းနည်းဖြူလိုက်အဲ့ဒါကိုနေလိုက်နေပြီးခွေးကိုကြွေးကြွေးပြီးအလိုရှိရာဆူတောင်းအဲ့တိုင်းလုပ်ရင်စောစောကအင်္ဂါသားသမီးတွေရှင်းနဲ့စားလို့တုံညာကျွေးနဲ့မိတ်ဆွေများကငွေကြေးကိစ္စအတွက်ချစ်ချင်းမြတ်တာကိစ္စအတွက်အဲ့ဒီနှစ်ခုအတွက်ကိုအားလုံးအစင်ပြောင်းဆူတောင်းလို့ရပါတယ်ဗျာကဲနောက်ထပ်အလုတ်ကင်အတွက်ယာဓုကိစ္စအတွက်နေရာထိုင်ခင်းကိစ္စအတွက်အဲ့လိုဟာမို့နဲ့ပတ်သက်ပြီးအခက်ခဲတွေပြပြဖို့ဟေ့ဆိုလို့ရှိရင်တရောင်းစားဖို့ဝတ်သားပါတော့အစားအစာထူထမ်းပေးလိုက်အဲ့ဒါဆိုရင်အလုံးအစင်ပြေသွားလိမ့်မယ်နော်ကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအလုံးနောက်နေ့တွေနောက်နေ့တွေပါလဲအခါအခွင့်သင့်တယ်လို့နောက်ပတ်တွေမှာဗုဒ္ဓဘုရားသမီးတွေအတွက်ကိုတခါငွေကြေးကိစ္စအတွက်ချစ်ချင်းမြတ်တာကိစ္စအတွက်အဲ့ဒီကိစ္စအတွက်နောက်ပြီးတော့အလုတ်အကိုင်အတွက်နေရာထိုင်ခင်းအတွက်ဘလို့ရေရာလောက်ရမယ်ဘာတွေလောက်ရမယ်ဆိုတာကိုကျွန်တော်ထပ်ပြောပြပါဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စီမြဲပါစေဒါကတော့ကျွန်တော်ဖုန်းနံပါတ်ပဲဖြစ်ပါတယ်